الحمد لله والصلاة والسلام على رسول الله أما بعد أكو جنو تنبيا من أسيزين يارو بقو ديوا ميلا دي جنو هارو إمام أبو حنيفة وشيلو إمام أبو حنيفة ينوكو لا دي إلو تخليل لو دي إلو تخليل لو جيها شريك في بادلا أراو شميا ني شندوه كوغوه موဖြစ်ပါသလားလို့မေးလိုက်ဆိုတော့ပထမဦးဆုံးဆရာတက္ကလစ်ဆိုတာဘာကိုခေါ်တယ်ဆိုတဲ့အဓိပ္ပာယ်ကိုပထမဦးဆုံးရှင်းလင်းတင်ပြသွားပေးမှာဖြစ်ပါတယ်တက္ကလစ်ရဲ့အဓိပ္ပာယ်ကတက္ကလစ်ရဲ့အဓိပ္ပာယ်ကဘာလာရှိတယ်ဆိုလို့ရှိရင်ကောဘူလူကောလီအီမာမင်من الأئمة بدون طلب دليله أو أخذ قول الذي ليست قوله حجة بدون مطالبة دليله بدون طلب دليله تقليد أديبك هو يو شنشين لجنوب يوم سلوشيينလူတယောက်ရဲ့နောက်ကိုသူပြောတာနဲ့တပြိုင်နက်ကျွန်တော်တို့လိုက်တယ်တရားတော်မှာအထောက်ထားရှိလားမရှိဘူးလားသူပြောရတဲ့စကားအပေါ်မှာကျမ်းမြတ်ကုရ်အာန်ဟဒီသ်အီဂျမာကယာစ်စသဖြင့်သူရဲ့စကားဟာကုရ်အာန်ဟဒီသ်နဲ့ကိုက်ညီလားမကိုက်ညီဘူးလားဆိုတာကိုသူမမေးဘဲနဲ့နော်အီမာမ်တဘာဘာရဲ့လူတယောက်ယောက်ရဲ့ဆရာတယောက်ယောက်ရဲ့စကားကိုကျွန်တော်လက်ခံလက်နာကျင့်သုံးလိုက်တယ်သူ့ရဲ့အထောက်အထားကိုမမေးပဲနဲ့တနည်းပြောမယ်ဆိုလို့ရှိရင်ဟောကုရ်အာန်ဟာဒီသ်နဲ့ကိုက်ညီလားမကိုက်ညီဘူးလားအဲ့ဒီလူရဲ့စကားအဲ့လိုမေးမြန်းခြင်းမပြုတ်ပဲနဲ့ပိုင်လားပိုင်နေဆိုပြီးတော့မှထားပြီးတော့မှကျွန်တော်တို့လောက်ကြအဲ့ဒီလိုမျက်စိစုံမိတ်ဟုတ်လားလူတယောက်ရဲ့စကားကိုကုရ်အာန်ဟာဒီသ်ကနေကုရ်အာန်ဟာဒီသ်နဲ့ကိုက်ညီလားမကိုက်ညီဘူးလားဆိုတာဘာမှမစမ်းစစ်ပဲနဲ့ကုရ်အာန်ဟာဒီသ်နဲ့ကိုက်ညီလားမကိုက်ညီဘူးလားဂျမားနဲ့ကိုက်ညီလားမကိုက်ညီဘူးလားကယာစ်နဲ့ကိုက်ညီလားမကိုက်ညီဘူးလားဆိုတာကိုမစမ်းစစ်ပဲနဲ့လူတယောက်ရဲ့အဆိုနောက်ကိုမျက်စိစုံမိတ်ပြီးတော့မှလိုက်ခြင်းအဲ့ဒါကိုတက္ကလစ်လို့ခေါ်နော်တကယ်တော့ကျမ်းမြတ်ကုရ်အာန်ထဲမှာဟာဒီသ်ထဲမှာလောရှိမြတ်ကဗာမရှိရတယ်قل إن كنتم تحبون الله فاتبعوني يحببكم الله ويغفر لكم ذنوبكم الله غفور رحيم منو الله وجهين ngا محمدရဲ့နောက်ကိုလိုက်မင်းတို့ကလောရှိမြတ်ပြန်ချိလိုက်မယ်အလောရှိမြတ်မင်းတို့ရဲ့အပြာအကုသိုလ်တွေကိုခွင့်လို့ပေးမယ်အလောရှိမြတ်ဟာအခါခွင့်လို့တော်မူသောเนาะအလုံးတနာကျင်နာတော်မူသောအချင်းဖြစ်တယ်ဆိုတဲ့အကြောင်းဟာလာရှိတယ်တမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်ရဲ့နောက်ကိုလိုက်ဖို့အစ်တီဘာအ်ရဆူလ်အတီအူလာဟ်ဝအတီအူရဆူလ်يا أيها الذين آمنوا أطيعوا الله وأطيعوا الرسول ولا تبطلوا أعمالكم ألا يأمنوا ناغا تمام يأمنوا ناغا ألا ما هو ين كم يروي أعمال جيني في طالب سورة جامع القرآن ما حديث ده ما لا شيء دعاه باله اتباع سورة سلو اتباع سورة ألا يأمنوا ناغا نه Allahရဲ့အဆိုနောက်ကိုလိုက်တယ်တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့အဆိုနောက်ကိုလိုက်တယ်အဲ့ဒါကမျက်စိစုံမိတ်ပြီးတော့မှလိုက်လို့ရတယ်။ဘာကြောင့်လဲဆိုတော့တမန်တော်ဆလ္လာလာဟ်အလိုင်းဝါဆလမ်ဟာလုံးဝရှစ်ပြည့်နောက်ပြည့်အပြည့်အားလုံးကနေကင်းစင်တော်မူသောတမန်တော်ဖြစ်တယ်။တမန်တော်နောက်ကိုမျက်စိစုံမိတ်ပြီးတော့မှလိုက်လို့ရတယ်။ဒါပေမဲ့တမန်တော်ဆလ္လာလာဟ်အလိုင်းဝါဆလမ်မှာအဘကျွန်တော်တို့အီမမ်ကြီးတွေရှိတယ်ဆရာကြီးတွေရှိတယ်เนาะအီမမ်ကြီး၄ပါးရှိတယ်မှာအဘူဟာနီဖာရာဟီမာဟူလာအီမမ်မာလစ်ရာဟီမာဟူလာအီမမ်ရှာဖီအီရာဟီမာဟူလာအီမမ်အဟမက်ဘင်ဟမ်ဘယ်ရာဟီမာဟူလာနောက်လည်းအဲ့ဒီအီမမ်ကြီးတွေရဲ့ဆရာတွေရှိတယ်တမန်တော်ဆလ္လာလဟ်ပြီးတော့ဆာဟာဘာ
tabi'in tabe tabi'in no edi imam ji leba ma apa now le imam ji di အများကြီးရှိတယ်ဗမာအဖြစ်ကျွန်တော်ပြောမယ် Imam Abu Hanifa rahimahullah အဲ့ဒီ imam ကြီးဟာနော်ရှေ့အကြဆုံးဟီဂျရီ80မှာမွေးဘုရား150မှာဆုံးသွားတယ်ရှေ့အကြဆုံး imam ဖြစ်တယ်အဲ့ဒီ imam ဟာဆိုလို့ရှိရင်အဟ်ဆုနနာဝလ်ဂျမာအတ်ရဲ့လမ်းစဉ်ပေါ်မှာရှိတယ်အဲ့ဒီ imam ရဲ့ဆရာတွေလည်းရှိတယ်ကျွန်တော်ခုနည်းနည်းပြောပြရှူယူခ်အဘီလ်ဟနီဖာအန်နူမန် Imam Abu Hanifa ရဲ့ဆရာတွေရှိတယ်ဗမာအဖြစ် Imam Abu Hanifa ရဲ့ဆရာ4000နီးပါးရှိတယ်တဲ့အဲ့ဒီတရားတွေမှာမင်းတို့ Malik ibn Anas Wal-Layth ibn Sa'ad ပြီးတော့သူဆရာတွေရှိရနေသူစင်ပြန်လာတာရှိတယ်ကရှိုက် Ata ibn Abi Rabah Jabala ibn Suhaib والشعبي وعدي بن ثابت وعمر بن دينار وعبد الرحمن بن هرمز الأعرج والقاسم ابن عبد الرحمن ابن عبد الله بن مسعود القاسم ابن عبد الرحمن ابن عبد الله بن مسعود القمة ابن مرثد والسماك بن حرب وعبد الملك بن عمير وهشام بن عروة صديق إمام أبو حنيفة السياري له အများကြီးရှိတယ်ခုနက4000နီးပါးရှိတယ်လို့ပြောတာ4000တကရီဘန်ဆိုတော့ Imam Abu Hanifa က Imam ဖြစ်တယ်လို့ Imam Abu Hanifa ရဲ့ဆရာတွေသူတို့ Imam မဟုတ်လားသူတို့လည်း Imam ပဲခုနကကျွန်တော်ရုပ်ပြလိုက်တဲ့အဲ့ဒီဟဲ့လား Imam Abu Hanifa ရဲ့ဆရာတွေဟာ Imam Abu Hanifa Imam ဖြစ်ရင်သူ့ရဲ့ဆရာတွေဟာအီမမ်ရဲ့ဆရာတွေအီမမ်ကြီးတွေဒီအီမမ်နဲ့ကြီးတဲ့ဆရာတွေကျွန်တော်ပြောချင်တာကအီမမ်အဘူဟာနီဖာကအီမမ်ဖြစ်တယ်လို့အီမမ်မာလစ်အီမမ်ရှာဖီအီမမ်အဟ်မဒ်ဘင်ဟမ်ဘယ်ပြီးတော့ဒီအီမမ်ကြီး၄ပါးရဲ့ဆရာတွေတာဘီအီတွေပြီးတော့တပည့်တာဘီအီနဲ့သူတို့ဆရာတွေပြီးတော့တာဘီအီပြီးတော့ဆာဟာဘာတွေအီမမ်တွေအများကြီးရှိတယ်ဆိုတော့အဲ့ဒီအီမမ်တွေထဲကနေဂျာမီယာကုရ်အာန်ရောတမန်တော်ဆလ္လာလဟ်ဟဒီသ်မှာပါနီးသူမီဝါအီမမ်တပါးတဲ့နောက်ကိုပဲလိုက်ပါဒီအီမမ်တပါးရဲ့နောက်ကိုမလိုက်ရင်မင်းတို့လမ်းမားသွားလိမ့်မယ်အဲ့လိုပြောထားတာကုရ်အာန်မှာလည်းမရှိဘူးဟဒီသ်မှာလည်းမရှိဘူးဒီအီမမ်တွေရဲ့နောက်ကိုမလိုက်ပါနဲ့လို့ပြောထားတာလည်းမရှိဘူးဒါဘုံဝင်နေကျွန်တော်ဒီနေ့ပြောမှရှင်းရှင်းလင်းလင်းပြောမှဆိုတာဒီအီမမ်အဘူဟာနီဖာရာဟီမာဟူလာအီမမ်မာလစ်ကိုရှာဖီအီမမ်အဟ်မဒ်ဘင်ဟမ်ဘယ်ရာဟီမာဟူမူလာဒီအီမမ်တွေနောက်လို့လည်းအမင်းတို့မလိုက်ကြပါနဲ့လို့ပြောထားတာမရှိဘူးဒါပေမဲ့ကျွန်တော်တို့နားလေသဘောပေါက်ရမှာဒီအီမမ်ကြီးရဲ့အဆိုဟာကုရ်အာန်ဟဒီသ်နဲ့ကိုက်ညီနေရင်ခင်ဗျားတို့လက်ခံကြပါအဲ့ဒီအီမမ်ဒီထဲကနေတူတရားရောက်တပါးပါရဲ့အဆိုဟာကုရ်အာန်ဟဒီသ်နဲ့လွဲနေပြီကိုက်ညီမှုအားနည်းနေပြီဆိုလို့ရှိရင်အလ္လာဟူအရှင်မြတ်ရဲ့အဆိုကိုဦးစားပေးပါတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အဆိုဟဒီသ်ဆွန်နာဩဝါဒတို့ကိုဦးစားပေးပါလို့ပြောတာမျက်စိစုံမိတ်မလိုက်နဲ့လို့ပြောတဲ့သဘောကဘာလဲအဲ့ဒီအီမမ်ကြီး၄ပါးအပြင်သူတို့ရဲ့ဆရာတွေနော်တပည့်တာဘီင်ဆာဟာဘာအဲ့ဒီအီမမ်ကြီး၄ပါးရဲ့အပေါ်မှာရှိတဲ့ဆရာတွေအားလုံးဟာတမန်တော်ဆလ္လာလဟ်ဇီယာနေတဝဟီလို့ပြောတဲ့ကုရ်အာန်နဲ့ဟဒီသ်ကိုစင်ပြန်ပြီးတော့မှဒီဆရာအီမမ်ကြီးတွေကိုအကြောင်းခံပြီးတော့မှကျွန်တော်တို့ဆရာတွေကိုအကြောင်းခံပြီးတော့မှကျွန်တော်တို့ရှိကိုရှရီအတ်ရောက်လာတယ်အစ္စလာမ်ဆိုတဲ့တာနာကြီးရောက်လာတယ်ကုရ်အာန်ရောက်လာတယ်ဟဒီသ်တွေရောက်လာတယ်ကုရ်အာန်ဟဒီသ်နဲ့ကန့်ညီတဲ့ဖီကာတွေရောက်လာတယ်
ဆိုတော့ကျွန်တော်တို့စီကိုရောက်လာတဲ့ဒီဂျားမှာရှိတဲ့ကျွန်တော်တို့ရဲ့ဆရာတွေနော်အီမမ်ကြီးတွေစာတပည့်တာဘီဆာဟဘ်အားလုံးဟာတမန်တော်များအပါဝင်ကျွန်တော်တို့အတွက်ကျွန်တော်တို့ရဲ့ကြည်သူရှင်ကြီးပဲကျွန်တော်တို့ဒီထဲမှာညင်ရမယ့်ပုံကိုတဲအောင်မရှိဘူးကျွန်တော်တို့သူတို့ရဲ့အဆိုတွေဟာကုရ်အာန်ဟာဒီသ်နဲ့ကိုက်ညီမယ်ဆိုလို့ရှိရင်ကျွန်တော်တို့အားလုံးလက်ခံတယ်ကုရ်အာန်ဟာဒီသ်နဲ့ကိုက်ညီမှုအားနည်းနေတယ်ဆိုလို့ရှိရင်အလ္လာဟူအရှင်မြတ်ရဲ့အဆိုကိုကျွန်တော်ဦးစားပေးရမယ်တမန်တော်မြတ်ဆလ္လာလာဟူအလိုင်းဝါဆလမ်ရဲ့အဆိုကိုဦးစားပေးရမယ်လို့ပြောတာနော်ဒီအီမမ်ကြီးတွေရဲ့နောက်ကိုလိုက်ရင်နော်ရှရစ်ဖြစ်မယ်လို့ဘယ်သူမှပြောရတာမရှိဘူးဒီအီမမ်ကြီးရဲ့နောက်ကိုလိုက်ရင်ရှရစ်ဖြစ်သွားမယ်လို့ပြောထားတာဘယ်လူသားတယောက်မှမရှိဘူးဘယ်လူသားမှအဲ့လိုပြောပန်ခွင့်မရှိဘူးနော်မျက်စိစုံမိတ်မလိုက်ပါနဲ့လို့ပြောတာကဘာဖြစ်လဲဆိုတော့ကျွန်တော်တို့နားလဲသဘောပေါက်ရမှာနော်ကဲကောင်းပြီ၄ပါးစလုံးနောက်တစ်ခု၄ပါးစလုံးကိုကျွန်တော်တို့ဘယ်လိုလုပ်လိုက်မလဲကျွန်တော်တို့ကအာဝမ်တွေကျွန်တော်တို့ဘာမှမသိဘူးဒီအာဝမ်တွေကို၄ပါးစလုံးနောက်လိုက်ဖို့အတွက်ဘယ်သူပြောလဲဘယ်သူမှလည်းပြောလို့မရဘူးသူတပားနောက်ကိုတောင်မှမသိတဲ့လူကုရ်အာန်မသိဘူးဟာဒီသ်မသိဘူးအဂျမာမသိဘူးဖီကာမသိဘူးအာနာကုမ်လည်းမသိဘူးဘာနာကုမ်လည်းမသိဘူးသူဘယ်လိုလုပ်၄ပါးစလုံးနောက်တလိုက်ခိုင်းမလဲကျွန်တော်တို့ပြောနေတာကမဇဟ်တိုင်းမှာရှိတဲ့တာသနာအာလင်ပညာရှင်တွေမဇဟ်တိုင်းမှာဟာနီဖီမှာရှိတဲ့အာလင်တွေမာလီကီမှာရှိတဲ့အာလင်တွေရှာဖီမှာရှိတဲ့အာလင်တွေဟမ်ဘလီမဇဟ်မှာရှိတဲ့အာလင်တွေဒီအာလင်တွေကမဇဟ်၄ခုစလုံးကိုရှင်တွဲလေ့လာပြီးတော့အဲ့ဒီမဇဟ်မှာရှိတဲ့ဟာရီဟာဘယ်ဟာတွေကကုရ်အာန်ဟာဒီသ်နဲ့အနီးကဆုံးဖြစ်တဲ့အဲ့ဒါကိုအွမ်မတ်တွေကိုတတင်ပြနော်အာလင်တွေရဲ့တာဝန်ကိုကျွန်တော်တို့ပြောနေတာအာဝမ်တွေကသူတို့အဲ့ဒီအာနာကုမ်လည်းမသိဘူးဘာနာကုမ်လည်းမသိဘူးဘာမသိဘူးသူတို့ဟာသူတို့အချိန်ပေးတာကသူတို့ရဲ့စီးပွားရေးမှာအချိန်ပေးတယ်သူတို့လယ်တွေလုပ်တယ်ကိုင်းတွေလုပ်တယ်ဟုတ်လားငါးဖမ်းတယ်ဟုတ်လားသူတို့စီးပွားရေးမှာသူတို့အချိန်တွေပေးထားတယ်သူတို့ခင်ဗျားတွေကဘာမှမသိဘူးတပါးလည်းမသိဘူးနှစ်ပါးလည်းမသိဘူးသုံးပါးလည်းမသိဘူးလေးပါးလည်းမသိဘူးဘာမှမသိဘူးဒီလူတွေကိုခင်ဗျားတို့ဟာလားလိုက်ကြပါဟို၄ယောက်နောက်ကိုလိုက်ပါ၁ယောက်နောက်ကိုလိုက်ပါသူတို့ကျွန်တော်တလိုက်ခိုင်းလို့မရဘူးအဓိကပြောချင်တာကမဇဟ်တိုင်းမှာရှိတဲ့တာသနာအာလင်ပညာရှင်တွေဟာနော်အချိန်တွေပြီးတော့မှ10နှစ်15နှစ်နေ့20နော်ပညာတွေသင်ယူတယ်ကုရ်အာန်ရဲ့ပညာတွေကုရ်အာန်နဲ့ပတ်သက်တဲ့ပညာရတယ်ဟာဒီသ်နဲ့ပတ်သက်တဲ့ပညာရတယ်ဖီကာနဲ့ပတ်သက်တဲ့ပညာရတယ်ဒီပညာတွေကိုသင်ယူလာပြီးတော့မှဘာလို့မလဲဆိုရင်မဇဟ်တစ်ခုဒီကိုပဲမှန်ဒီဖြစ်စေမာဒီဖြစ်စေကုရ်အာန်နဲ့ကိုင်ညီမှုအာတန်ဒီဖြစ်စေအာနေဒီဖြစ်စေဒီတအုပ်တွေပါပဲကြည့်ပြီးတော့မှဟောနေမယ်ပြောနေမယ်ဆိုလို့ရှိရင်နော်အမှန်တရားအပေါ်မှာကျွန်တော်တို့ပြေဝဆုံးနေဆိုတော့ကျွန်တော်ရှောက်လာနိုင်မှာမဟုတ်မဇဟ်၄ခုစလုံးကိုရှင်တွဲလေ့လာပြီးတော့မှနော်အဲ့ဒီထဲကနေကုရ်အာန်ဟာဒီသ်နဲ့အကိုက်ညီဆုံးအဆိုကိုအွမ်မတ်ကိုချပြကုရ်အာန်ဟာဒီသ်နဲ့ကိုက်ညီမှုအားနည်းနေတဲ့အဆိုခဏအီမမ်တွေရဲ့အဆိုကကုရ်အာန်ဟာဒီသ်နဲ့ကိုက်ညီမှုအားနည်းနေတယ်ဆိုလို့ရှိရင်နော်အဲ့ဒီနေရာမှာကုရ်အာန်ဟာဒီသ်ကိုပဲဦးစားပေးတင်ပြကြပါလို့ကျွန်တော်တို့ပြောတာနော်မဇဟ်ကိုနောက်ကိုလိုက်ရင်မဟုတ်တကလီလို့ရင်ရှရစ်ဖြစ်မယ်တကလီလို့ရင်ဘာဖြစ်မယ်ညာဖြစ်မယ်ဘယ်သူမှပြောပိုင်ခွင့်မရှိဘူးနော်အဲ့ဒါကြောင့်ကျွန်တော်တို့ကဘာပြောနေလဲဆိုတော့ဒီနေရာမှာနောက်တစ်ခုကျွန်တော်ပြောချင်တာကကျွန်တော်တို့ဒီနေ့နော်အွမ်မတ်ဒူကြီးဟာကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့မွတ်စလင်ညီနောင်တွေဟာတကလီဆိုတဲ့စလုံးအဓိပ္ပာယ်ကိုမသိဘူးတကလီရဲ့အဓိပ္ပာယ်ကိုမသိဘူးအမှန်မှန်အလောင်းရှိမြကျွန်တော်တို့ခိုင်းထားတာကဗာလေအစ်တီဘာလို့ကိုအစ်တီဘာဆိုတာအလာရဲ့အဆိုတမန်တော်ဆလ္လာလဟ်အလိုင်းရဲ့ဟာလားအလာရဲ့အမိန့်တမန်တော်ဆလ္လာလဟ်အလိုင်းရဲ့ဆွန်နာဟဒီသ်ဩဝါဒတို့ရဲ့နောက်ကိုလိုက်ပါအထောက်ထားနောက်လိုက်ပါသာသနာအထောက်ထားတွေရဲ့နောက်ကိုလိုက်ခိုင်းတာသာသနာအထောက်ထားတွေရဲ့နောက်ကိုလိုက်ကြပါလူပုဂ္ဂိုလ်တွေရဲ့နောက်ကိုမလိုက်နဲ့
လူပုဂ္ဂိုလ်ဆိုတာတမန်တော်ဆလမ်ပြီးတော့စာဘာသာပြီးတဲ့သူတို့ရဲ့နောက်ကိုကျွန်တော်တို့တက်လိုက်လို့မရဘူးသူတို့ရဲ့နောက်ကိုကျွန်တော်တို့လိုက်လို့မရဘူးသူတို့ရဲ့အဆိုတွေကကုရ်အာန်ဟဒီသ်နဲ့ကိုက်ညီမယ်ဆိုလို့ချင်းကျွန်တော်တို့လိုက်အဲ့ဒီသဘောတဘာဝကိုကျွန်တော်တို့နားလည်ဖို့လိုတယ်ကျွန်တော်တို့အမိတ်ပေးခြင်းခံရတာကအလ္လာဟ်အမိတ်နာခံရမယ်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့စိတ်မှန်တဲ့ဆွန်နာဟဒီသ်ဩဝါဒတို့ရဲ့နောက်ကိုကျွန်တော်တို့လိုက်ရမယ်ဆိုကျွန်တော်တို့အဲ့ဒါတွေကိုမသိဘူးကျွန်တော်တို့တိုက်ရိုက်တဲ့အဲ့ဒါကိုမရှာနိုင်ဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲဖတ်အလူအဟ်လဇစ်ကရင်ကွန်တုမ်လာတအလမူခင်ဗျားတို့မသိရင်သိကျွမ်းနားလေသဘောပေါက်တဲ့တာသနာအာလင်ပညာရှင်တွေကိုမေးပါကဲတာသနာအာလင်ပညာရှင်တွေလို့ပြောထားတဲ့ကုရ်အာန်မှာခေါင်းအဟ်လဇစ်ကတာကျွမ်းတဲ့ပုဂ္ဂိုလ်တွေကိုမေးပါတာကျွမ်းတဲ့ပုဂ္ဂိုလ်တွေဆိုတော့ကျွန်တော်ကုရ်အာန်ထဲမှာမြင်သူမြည်ဝါဟဲ့လားအဘူဟနီဖာရဟီမဟူလာအီမမ်မာလစ်ရဟီမဟူလာအီမမ်ရှာဖီရဟီမဟူလာမုဟမ္မဒ်ဘင်အမ်ဘရရဟီမဟူလာအဲ့လိုဆာဟာဘာတွေနာမည်ပါလားနာမည်မပါဘူးနာမည်မပါဘူးတာကျွမ်းတာဘယ်ကုတ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒီအီမမ်ကြီးတွေရဲ့နော်ဆရာတွေပဲဖြစ်ဖြစ်သူတို့ဆရာတွေပဲဖြစ်ဖြစ်ကျွန်တော်တို့ရှေ့မှာကျမ်းမြတ်ကုရ်အာန်တာကျွမ်းတယ်တကယ်လဲကိုချင်းတရားကောင်းတယ်တက္ကဝါရှိတယ်အဲ့ဒါလူမှန်လူကောင်းလို့ကျွန်တော်တို့သိရင်ကျွန်တော်တို့မသိတဲ့ဟာသူ့ကျွန်တော်တို့မေးမှာပဲကျွန်တော်တို့မေးရမယ်တောင်းဝန်ရှိတယ်ဆိုတော့ကျွန်တော်တို့မေးတဲ့နေရာမှာခုနသာသနာ့အလင်းပညာရှင်တွေကနည်းနည်းအမျိုးမြင်ကြီးထားပြီးတော့မှလေးပါးစလုံးရဲ့အဆိုတွေကိုရှင်တွဲလေ့လာပြီးတော့အကောင်းဆုံးနော်ကုရ်အာန်ဟဒီသ်နဲ့အကိုက်ညီဆုံးကျွန်တော်တို့တင်ပြပေးနိုင်ပြီးတော့မှလက်နာကျင့်သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ပုံမကောင်းဘူးလားနော်ပို့ပြီးတော့မှကျွန်တော်တို့အတွက်မသိတော့ဘူးလားဘာဖြစ်လဲဆိုတော့အကယ်၍ကျွန်တော်တို့အီမမ်ကြီး၄ပါးစလုံးကအမှန်တရားပေါ်မှာရှိလားဆိုရင်ရှိတယ်လို့ကျွန်တော်တို့ပြောတယ်အီမမ်ကြီး၄ပါးစလုံးဟာအမှန်တရားပေါ်မှာရှိတယ်အီမမ်ကြီးအစ္စလာမ်မှာအီမမ်ကြီး၄ပါးရှိတယ်အဲ့ဒီအီမမ်ကြီး၄ပါးအလုံးကအမှန်တရားပေါ်မှာရှိတယ်အဲ့လိုဆုနတ်ဝလ်ဂျမာအတ်ပေါ်မှာရှိတယ်ကုရ်အာန်နဲ့ဟဒီသ်ပေါ်မှာရှိတယ်နော်ရှမ်းမြတ်တကျွန်တော်တို့ဝေခပေးမယ်ဆိုလို့ရှိရင်အမှန်တရားဟာနော်တရားတွေကနေတယောက်ကို25ကျွန်တော်တို့မြတ်တတ်စွာဝေပေးလိုက်မယ်နော်တရားတွေကနေ25ရာခိုင်နှုန်းအီမမ်အဘူဟာနီဖာ25ရာခိုင်နှုန်းအီမမ်မာလစ်25ရာခိုင်နှုန်းအီမမ်ရှာဖီ25ရာခိုင်နှုန်းအီမမ်အာမက်ဘင်ဟမ်ဘယ်ဒါမြတ်တတ်စွာကျွန်တော်ဝေတာအမှန်တရားပေါ်မှာရှိတယ်နော်အကယ်၍ကျွန်တော်တို့အီမမ်တပါးရဲ့နောက်ပဲလိုက်အီမမ်အဘူဟာနီဖာရဲ့နောက်ကိုပဲကျွန်တော်တို့လိုက်ကဲဒါဆိုရင်ကျန်တဲ့အီမမ်3ပါးအမှန်တရားပေါ်မှာရှိတဲ့85ရာခိုင်နှုန်းအမှန်တရားကျွန်တော်တို့နဲ့လွဲမချော်ပါဘူးလားအီမမ်ဆပ်ရဲ့တပါးရဲ့နောက်ကိုပဲကျွန်တော်တို့လိုက်နော်ဆိုတော့အလာဟုရှိမြတ်ရဲ့ကျမ်းမြတ်ကုရ်အာန်ထဲမှာနာမည်ကြိုင်လို့မတင်ပြထားဘူးနော်ဒါပေမဲ့ကျွန်တော်တို့ဒီမှာရှိနေတဲ့ဖီကာရောဟန်ဖီဖီကာဒီဖီကာကိုကျွန်တော်တို့လေ့လာမယ်ဒီဖီကာကိုကျွန်တော်တို့လေ့လာပြီးတော့ဒီပုံမှာကျွန်တော်တို့လိုက်နာကျင့်သုံးမယ်အဲ့ဒီထဲကနေကျွန်တော်လိုက်နာကျင့်သုံးတဲ့နေရာမှာကုရ်အာန်ဟဒီသ်နဲ့ကိုက်ညီမှုအားနည်းတဲ့သူတို့ချင်းကုရ်အာန်ဟဒီသ်ကိုဦးစားပေးပြီးတော့ကျွန်တော်တို့သွားမယ်ကဲအဲ့ဒီပုံမှာတော့ရှိမှကျွန်တော်တို့အရေးယူမလားဒီမှာမှာဘောဟာနီပါတင်ပြလိုက်တဲ့စကားကိုစွန့်ပြီးတော့ငါစကားကိုဘယ်လိုတို့လိုက်လဲအီမမ်အဘူဟာနီဖာရဲ့ဟာလာအဆိုကိုမင်းတို့စွန့်ပြီးတော့တမန်တော်များရဲ့နောက်ကိုမင်းတို့ဘာလို့လိုက်တယ်လဲဆိုတော့လို့ရှင်များအရေးယူမှာလားအီမမ်အဘူဟာနီဖာရဟီမဟူလာဟာလာတကယ်ကြီးမားတဲ့အီမမ်ကြီးတကယ်ကိုတော်တဲ့အီမမ်အလောရှင်ကဂျန်နတ်ပေးပါစေနော်ဒါပေမဲ့ဒီအီမမ်ဆပ်ပြောရတဲ့ဟာအားလုံးစလဲဆုံးနော်တခုမကြမ်းတခွန်းမလအားလုံးဟာကုရ်အာန်ဟဒီသ်နဲ့ကွတ်တိပဲဖြစ်နေတယ်ဆိုတာပြောဖို့ကကျွန်တော်တို့အတွက်အခက်အခဲရှိသလိုအီမမ်အဘူဟာနီဖာပြောရတဲ့ဟာအားလုံးမှားတယ်လို့လည်းကျွန်တော်တို့ပြောလို့မရအီမမ်အဘူဟာနီဖာပြောရတဲ့ဟာတွေအားလုံးစလဲဆုံးအားလုံးမှားပါတယ်ပယ်လိုက်ပါလို့လည်းဘယ်သူမှပြောလို့မရသလိုအီမမ်အဘူဟာနီဖာရဟီမဟူလာပြောရတဲ့စကားအားလုံးဟာကုရ်အာန်ဟဒီသ်နဲ့လုံးဝကွတ်တိပဲတခုမှမလွယ်ဘူးလို့ကျွန်တော်တို့ကြိမ်ပြောလို့လည်းမရဘူးကျွန်တော်တင်ပြောလို့လည်းမရဘာကြောင့်လဲဆိုတော့အီမမ်အဘူဟာနီဖာရဟီမဟူလာမုစတဟစ်တကယ်ကြီးမားတဲ့အစ္စတီဟတ်
ပညာရှင်ကြီးအရှာလုံနိုင်တဲ့ပညာရှင်ကြီးနော်အဲ့ဒီမုစတာဟစ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သဒ္ဒရာအလင်ပညာရှင်တွေကဗာပြောတာလေအလ်မုစတာဟီဒူယူဆီဘူဝယူခတီဘူကဒယူဆီဘူဝကဒယူခတီအီမမ်တွေဟာအမြဲမှန်နေမယ်ပြောလို့မရသလိုအမြဲမှားမယ်လို့လည်းပြောလို့မရတခါတလေကုရ်အာန်ဟာဒီသ်နဲ့ကန့်ညီမှုအားနည်းနေတာရှိမယ်ကုရ်အာန်ဟာဒီသ်နဲ့ကန့်ညီမှုရှိတာတွေရှိမယ်အဲ့ဒီအီမမ်လေးရဲ့အဆိုကိုကျွန်တော်တို့လိုက်တဲ့နေရာမှာအလ္လာဟ်ရှင်မြတ်နဲ့တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ဟာဒီသ်ကိုဦးစားပေးလိုက်ပါလို့ပြောတာကိုကျွန်တော်တို့စိတ်ဆိုးတယ်ဆိုလို့ရှိရင်အလ္လာဟ်အဆိုကိုဦးစားပေးပါလို့ပြောတာကိုကျွန်တော်တို့စိတ်ဆိုးတယ်အလ္လာဟ်အက်ဘာတမန်တော်မြတ်ဆလ္လာလာဟူရဲ့အဆိုကိုဦးစားပေးပါတယ်လို့ကျွန်တော်တို့ပြောတာကိုစိတ်ဆိုးတယ်ဆိုလို့ရှိရင်အလ္လာဟ်စိတ်ဆိုးဝမ်းမှာတမန်တော်မြတ်စိတ်ဆိုးဝမ်းမှာကိုကျွန်တော်တို့မကြောက်ဘူးလားနော်တမန်တော်မြတ်ကျွန်တော်တို့ပြောတာကအီမမ်အဘူဟာနီဖာရာဟီမာဟူလာကျွန်တော်တို့ကောင်းပေါ်မှာပါအီမမ်တကယ်တော်တဲ့အီမမ်ကြီးနော်လို့ရှိပဲဂျန်နတ်ပေးပါစေဒါပေမဲ့သူ့ရဲ့အဆိုများကျွန်တော်သွားရင်ရှာရင်နဲ့ကုရ်အာန်ဟာဒီသ်နဲ့ကန့်ညီမှုအားနည်းတဲ့အချက်အများတွေ့ခဲ့သည်ရှိတော်အလ္လာဟ်အဆိုနဲ့တမန်တော်ဆလ္လာလမ်ရဲ့အဆိုကိုဦးစားပေးပါလို့ပြောရင်ကျွန်တော်တို့အပြစ်ရှိမလားအလ္လာဟ်ရှိမှကျွန်တော်တို့ကိုအပြစ်ပေးမလားဟာမင်းဘာပြောလဲငါအဆိုကိုဦးစားပေးကန်အီမာမ်ဘောနီဖာရဲ့အဆိုတဲ့ကိုတမန်တော်ဆလ္လာလမ်အဆိုတဲ့ကိုဟာဒီသ်တဲ့ကိုမင်းဘာဒီဘာရဲ့အဆိုဟာလားရဆူလ်ရဲ့အဆိုကိုမင်းဦးစားပေးဖို့ပြောတယ်မင်းကအပြစ်ပေးမှာနာအူဇူဘီလာဆိုတော့ဒီသဘောကဘာမှတွေကိုကျွန်တော်တို့ပြောတယ်ဆိုတာဒီနေ့ကျွန်တော်ပြောတော့မယ်ဒီနေ့ကျွန်တော်ပြောရမယ်ဆိုတာကကျွန်တော်တို့ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ကျောင်းတွေအားလုံးဟာကျောင်းကနေဘွဲယူပြီးတော့ဘွဲလက်မှတ်ယူတော့ကျောင်းပြီးသွားတဲ့ကျောင်းသားတယောက်ရဲ့အဆင့်ဟာနိုင်ငံတကာ level နဲ့ဆိုလို့ရှိရင်10တန်းအောင်အဆင့်ပဲရှိတယ်အလ္လာဟူအက်ဘာအဲ့ဒီရဲ့နောက်မှာကျွန်တော်တို့နောက်လဲသွားပြီးတော့မှကျွန်တော်တို့သွားမယ်အဆင့်တွေကပါလေကိုလေအဆင့်တခုရှိသေးတယ်ဘက်ချလာအဆင့်ပြီးတော့မာစတာအဆင့်တခုရှိသေးတယ်နောက် PhD အဆင့်တခုရှိသေးတယ်အဲ့ဒီအဆင့်မှာကျွန်တော်တို့အခုဖီကာဟန်နဖီဖီကာတခုသိတာကျွန်တော်တို့ဖတ်တယ်10နှစ်နော်အဲ့ဒီ10နှစ်ပြီးသွားရင်ဖီကာ4ခုစလုံးကိုရှင်တွဲဖတ်တဲ့အဆင့်တခုကိုကျွန်တော်တို့ရောက်အောင်ကြိုးစားဖို့အရေးကြီးတယ်ဒါကိုကျွန်တော်တို့ဒီနေ့ဥမ္မတုတရားလုံးကိုချပြနေတာအဲ့ဒါဖေကာတစ်ခုခုနဲ့ပဲကျွန်တော်တို့ဟာမသွားဘဲနဲ့ဆယ်တန်းအောင်ဝါရင်ဖေကာ၄ခုစလုံးကိုရှင်တွဲလေ့လာတဲ့အဆင့်တစ်ခုအထိကျွန်တော်တို့မြန်မာနိုင်ငံမှာဖန်တီးပြီးဖို့လိုတယ်မဟုတ်ရင်နိုင်ငံခြားကိုကလေးတွေပို့ပြီးတော့ဖေကာတစ်ခုတည်းပဲမဟုတ်ဘဲနဲ့ဖေကာ၄ခုစလုံးကိုရှင်တွဲလေ့လာတဲ့ဖတ်တဲ့၄နှစ်အစီအစဉ်ပြီးသွားရင်နောက်3နှစ်မာစတာဒီဂရီကိုတော့ဖတ်ပြီးသွားပြီးတော့ PhD ဒီဂရီအထိသွားပြီးတော့မှကျယ်ပြန့်တဲ့ဘာသာရေးเนาะပညာရတွေကြံရှိသေးတယ်ကျွန်တော်တို့လစ်လာအောင်မယ်ကျွန်တော်ဖတ်အောင်မယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောနေတာကျွန်တော်တခုတည်းပဲဒါပဲကျွန်တော်တို့သိတယ်ဒါနဲ့မှားရင်ကျွန်တော်မှားပြီကျွန်တော်သိတဲ့ဖက်ကာတခုရှိတယ်အဲ့ဒီဖက်ကာနဲ့လွဲသွားရင်ခင်ဗျာဂျဟန္နမ်သွားပြီးဂျဟန္နမ်ရောက်ပြီလို့ထင်နေတာကျွန်တော်တို့ရဲ့ပညာရေးအစစ်အားနေတဲ့အတွက်ကြောင့်เนาะမြင်တာတွေကိုမြင်တာတစ်ခုဒီကိုပဲပြောတဲ့အတွက်ကြောင့်ကျွန်တော်တို့ကတကယ်ကုရ်အာန်ဟာဒီသ်ရဲ့လူရင်းအလ္လာဟ်ရဲ့ဟာလားအမိတ်လူရင်းတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့အမိတ်လူရင်းကိုကျွန်တော်တို့မရောက်ဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့အဲ့ဒီအစီအစဉ်တွေအားလုံးကိုရှောက်ဖို့အတွက်ကျွန်တော်ကြိုးစားရမယ်ဖေကာ၄ခုစလုံးကိုရှင်တွဲလေ့လာတဲ့အဆင့်အထိကိုရောက်ဖို့ကျွန်တော်တို့အလ္လာဟ်စီမှာဒွါလုပ်ရမယ်ငုံဘယ်တော့တောင်းရမယ်အဲ့ဒီအဆင့်တွေဖြည့်ဖို့အတွက်ကျွန်တော်တို့ကြိုးစားရမယ်နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဖေကာတစ်ခုတော့ကိုပဲမလိုက်နိုင်လို့ပြောနေမှာမဟုတ်ဒီဖေကာတစ်ခုကိုလည်းကျွန်တော်တို့လိုက်ပြီးတော့ဂျန်တဲ့ဖေကာတွေကိုလည်းရှင်တွဲလေ့လာပြီးတော့မှကုရ်အာန်ဟာဒီသ်နဲ့အကိုင်းညီဆုံးလေးကို
ကျွန်တော်တို့အာလင်တွေကပို့ချရမယ်တင်ပြရမယ်ကျွန်တော်တို့ဒီမှာတာဝန်ရှိတယ်ဒါလားတစ်ခုတည်းပဲကျွန်တော်တို့သွားနေပဲကျွန်တော်သိတာဒါပဲဒါနဲ့လွယ်ရင်အလိုလမ်းမှားပြီးဆိုတော့ကျွန်တော်တို့ပြောနေတဲ့ဟာတွေဟာနော်မှန်နေပြီလို့ကျွန်တော်တို့ယူဆလို့မရတော့အဲ့ဒီတရင်လေးကိုကျွန်တော်ပေးရင်းနဲ့ပဲဟာလားခဏကပြောတာကအီမမ်တဘာဘာရဲ့နောက်ကိုလိုက်ရှရစ်ဖြစ်တယ်လို့ပြောတယ်ဆိုတာမဟုတ်ဘူးလက်ပဲငွေရှိတယ်ဒါပေမဲ့လိုက်ရင်နဲ့နော်တစုံတရားအမိတ်ပညာချက်တွေကိုကျွန်တော်တို့လိုက်လာကျင့်သုံးတဲ့နေရာမှာကုရ်အာန်ဟာဒီသ်နဲ့တိုက်ရိုက်စမ်းကျင်နေမယ်စမ်းကျင်မှုအားနည်းနေမယ်ဆိုလို့ရှိရင်အလ္လာဟ်အဆိုနဲ့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့ဟာဒီသ်ဆွန်နာဩဝါဒတွေကိုဦးစားပေးပါလို့ပြောနေတာဒီနေ့အဲ့ဒါကိုကျွန်တော်တို့ကနားမလည်ဘူးသဘောမပေါက်ဘူးခုနတက်ကလစ်ကပါလေအီမမ်တဘာရဲ့နောက်ကိုပဲကျွန်တော်တို့လိုက်မယ်တက်ကလစ်ရှက်စီဆိုတာအီမမ်တဘာရဲ့နောက်ကိုပဲမျက်စိစုံမိတ်ပြီးတော့ကျွန်တော်တို့လိုက်မယ်ကျန်တဲ့အီမမ်တွေရဲ့အဆိုကိုကျွန်တော်တို့မကြည့်ဘူးကြည့်ရင်အပြစ်ဖြစ်မယ်လို့ပြောတဲ့ဟာကတရားတော်မှာမရှိဘူးလို့ကျွန်တော်တို့ပြောချင်နေတာအဲ့ဒါကိုကျွန်တော်ပြောတဲ့စကားကိုအခုကျွန်တော်ပြောတဲ့စကားကိုပဲတစ်ခေါက်နှစ်ခေါက်သုံးခေါက်နားထောင်အဲ့လိုအခေါက်အခါခါနားထောင်ပြီးတော့မှကုရ်အာန်ဟာဒီသ်နဲ့လွဲနေတာတွေ့မယ်ဆိုလို့ရှိရင်ကျွန်တော်ကိုခေါ်လို့ရတယ်ကြိုက်တဲ့နေရာမှာကြိုက်တဲ့ဒေတာမှာကြိုက်တဲ့ဟာလားနေရာမှာကျွန်တော်ကိုခေါ်ပြီးတော့မှဆွေးနွေးလို့ရတယ်အပြန်အလှန်ပြောလို့ရတယ်ကုရ်အာန်ဟာဒီသ်မှာတရားတော်ရဲ့အထောက်အထားတွေကိုအခြေခံပြီးတော့မှကျွန်တော်လာခဲ့မယ်ကျွန်တော်တို့အပြန်အလှန်ဆွေးနွေးလို့ရတယ်ဒီကိစ္စကိုတော့မသာတစ်ခုတည်းကိုပဲကျွန်တော်တို့မသွားနဲ့လို့ပြောတော့မသွားမသာတစ်ခုတည်းကိုသွားပြီးရင်မသာလေးခုစလုံးကိုရှင်းတွဲလေ့လာတဲ့အစဉ်အထိကိုသွားကုရ်အာန်ဟာဒီသ်ကိုရောက်အောင်သွားအဲ့ဒီတော့ကြောင့်ကျွန်တော်တို့ဟဲ့လားအဲ့လိုသွားနိုင်တဲ့စွမ်းအားကိုလည်းတော့ရှင်မြတသနာအလီပညာရှင်တွေကိုဟဲ့လားပညာရှင်တွေပြည့်စုံတဲ့ပညာရှင်တွေအဖြစ်တော့ရှင်မြလက်ခံပြီးတော့မှအဲ့လိုကုရ်အာန်အထိကိုရောက်အောင်အထောက်ထားလေးနဲ့ပြောနိုင်တဲ့စွမ်းအားကိုတော့ရှင်မြကျွန်တော်တို့ကိုချီးမြှင့်ပေးသနာတော်မူပါစေဝါအာခီရုဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်